Dhamma မိတ်ဆွေပရိသတ်အပေါင်းမင်္ဂလာပါရှင်။ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းကတော့ဗောဓိမေတ္တာဤဝိကျွေးဆိုတဲ့အကြောင်းပဲဖြစ်ပါတယ်။တန်သူမာရဂီရီမြို့မှာဗောဓိမေတ္တာလေးပြတ်သက်ဒီနံတိမ်မြန်းဆန်ပဲအန်လူကျန်၍ကောင်းမှုတင်တယ်စွာတစားစင်ပြီးသောအသီးသီးသောနန္ဒာဆိုင်ပန်းဆိုင်တို့ကိုဆွဲထားလျက်ဖျားကုတော်မြတ်အားစွန်အလုငါပင့်ဖိတ်ပါတယ်။ထို့အခါများစွာသောမိဖုရားမောင်မတို့ကငါတို့၌အကယ်၍တားကို၎င်းသမီးကို၎င်းရလတ်တန်သည်ဖြစ်အံထိုပစိုးကိုဖျားသခင်နေ၍ကြွတော်မူလတ်တန်အကယ်၍မင်းရမူကမနေမဲကြွလတ်တန်လို့ရီမန်းအတိတ်တန်လျက်တကားကုန်မှစာ၍ပြတ်သက်အပြင်တိုင်အောင်ကိုဝဲစုလျာကိုခင်းကျင်းထားကြပါသည်ဖျားသခင်လည်းနန်းဦးကင်သို့ဝင်ကြွ၍ညာလာသောပစိုးအခင်ကိုမြင်သောဝင်တော်မူမူပဲရက်တန့်၍နေတော်မူပါသည်ဗောဓိမင်းသားလည်းခရီးဦးကျိုးစုကဝင်တော်မူပါလို့ရှောက်ထားလျင်ဖျားသခင်လည်းဝင်တော်မူမူပဲအရှင်အာနန္ဒာကိုသာကြည်တော်မူပါလေထိုအခါအရှင်အာနန္ဒာကတကတော်မင်းသာပြသက်အပြင်၌ခင်းထားသောပစိုးတို့ကိုတင်ထားလို့လို့ဆိုပါတယ်ထိုပစိုးခင်းအလုံးကိုတင်ယုံပြီးသောအခါမြတ်စွာဘုရားလည်းနန်းတွင်သို့ဝင်၍ပလင်ထက်၌နေတော်မူပါလေထိုအခါမဟာဗောဓိမင်းသားနှင့်တကွသောမိဖုရားမောင်မတို့ကအထံတော်သို့ကဲ့၍ယုံညွတ်ပူဇော်ပြီးမှတရဏဂုံပြင်ဆက်တီကိုယူကြပါれခဲဝဲဘောဇင်တို့ဖြင့်လှုပ်ကြွေးရပြီးသောအခါမဟာဗောဓိမင်းသားကဖျားကုတော်မြတ်သည်အကျွန်တော်ခင်းရသောပစိုးနေရာကိုအဘဲကြောင့်နင်းတော်မမူပါသနည်းလို့ရှောက်ပါれဘုရားသခင်ကလည်းတင်မင်းသားနှင့်တကွသောမိဖုရားမောင်မတို့သည်အကယ်၍ငါတို့အားတားကို၎င်းသမီးကို၎င်းရသည်ဖြစ်လက်တတ်မူကဖျားနေစဉ်တည်းမရလက်တတ်မူကမနေစဉ်တည်းလို့အဋိဌံ၍စီမံခင်းထားသည်မဟုတ်လောလို့မိတော်မူပါれ။ဟုတ်ပါကြောင့်ကိုရှောင်းလျင်တင်မင်းသား၌တာသမီမရရသည်ကိုသိစေခြင်းကငါမနှင်းတည်းလို့မိတော်မူပါれ။မင်းသားကလည်းအရှင်ဘုရားအကျွန်ုပ်အားအဘေကံများကြောင့်တာသမီမရရသည်နီ။တင်မင်းသားသည်၎င်းမိဖုရားသည်၎င်းတခြားမဲ့ဘဝကပြုခဲ့သောမကောင်းမှုကံအားကြီး၍တာသမီမရရသည်လို့မိတော်မူပါれ။အဘေတို့သောမကောင်းမှုပါနီးလို့ရှောက်ပြန်လျင်တင်မင်းကြီးသည်ရှင်းလွန်နေပြီသောအခါ900သောလူအပေါင်းတို့သည်စုဆောင်၍တင်မောသွားကြလေသောတည်ရန်သောအခါကြီးစွာသောလီမုန်တိုင်းနှင့်တွေ့၍တင်မောပြက်လေသဖြင့်လူတို့သည်တေကျေပျက်စီးကုန်ကြပါသည်တူအခါတင်မင်းသားနှင့်မိဖုရားအလောင်းတင်မောတကြီးကတော်နှင့်ဦးသားလျင်ကံကောင်းထောက်မ၍ပြင်တစ်ချက်ကိုအမိရလျက်ကျုံးငယ်တစ်ခုကိုယောက်ကြလေသည်ထိုကျုံးငယ်ကငှက်အများတို့၏မိဝဲရဖြစ်သောကြောင့်တစ်ပင်ကံမှကြောင်တော်ကြာလို့နာများစွာသောငှက်တိုင်ငှက်ဥတို့ရှိကုန်၏တင်မောတကြီးမောင်နှံတို့ကလည်းစားတော့ရန်ရှာကြသောများစွာသောငှက်ဥတို့ကိုတွေ့မြင်၍ရှင်ပြဝန်းသာစားတော့ကနေလေ၏ဤသို့ရှေ့မကောင်းမှုကံကြောင့်အခုဘဝ၌သာသမီမရရှာသည်ဒါယကမင်းသာအရွယ်သုံးမတွင်အကျဉ်သူသည်ပထမအရွယ်၌ပါဏာတိပါဒစသောမကောင်းမှုကိုပြုခဲ့မူအံဘဝသေးဖြစ်သောကာလငယ်စဉ်ကပင်ယောဂပြာတိကန့်ညိနှိမ့်ဆက်ခြင်းအသက်တူခြင်းသာသမီမရခြင်းစသဖြင့်ချို့တဲ့စွာဖြစ်၏ဒုတိယအရွယ်သို့ရောက်မှပြုခဲ့မူကဒုတိယအရွယ်သို့ရောက်သောအခါချို့တဲ့စွာဖြစ်၏ယခင်ဘဝတတိယအရွယ်ရောက်မှပြုခဲ့မူကထိုနည်းတူတတိယအရွယ်သို့ရောက်သောအခါချို့တဲ့စွာဖြစ်လက်၏ထို့ကြောင့်ချို့တဲ့ခြင်းကိုအလူမရှိကုန်သောသူတော်ကောင်းတကားတို့သည်အရွယ်သုံးပါး၌ပင်ကာယဒုစရိုက်တရားတို့ကိုတားမြစ်ဆောင်ရှောက်ကုန်ရ၏ဟုကြတော်မူခြင်းကအတ္တနိစေပိယံစညာရခိယနံသူရခိတံတိဏမညတရံယာမံပတိဇဂိယပန္တိတောအရိဂါထာကိုဟောတော်မူပါれအနကယောနရောအကျဉ်သူသည်အတ္တနံမိမိကိုယ်ကိုပိယံจิตအဟိဟု၍စေစညာအကယ်၍တည်တည်ဖြစ်၏အေဝံဤသို့จิตတည်ရှိသောနံထိုမိမိကိုယ်ကိုသူရခိတံကောင်းစွာဆောင်အပ်သောဒုစရိုက်တရားကိုရခိယဆောင်ရ၏တေသူဝေယေသူအရွယ်သုံးပါးလုံးတို့၌အာရခံတော်မဆောင်နိုင်ခဲ့သောပန္နိတော်ပညာရှိသောအမျိုးသားသည်တိဏံသုံးပါးကုန်သောအရွယ်တို့တွင်အညာတရံတဘာပါသောယာမံအရွယ်ကိုပတိဇဂိယကောင်းစွာဆောင်စီရ၏ထိုတရားတော်၏အစုံ၌ဗောဓိမင်းသားသည်တောတာပန်တည်နေသည်ကျင်းသောပရိသတ်တို့လည်းမြတ်သောတရားကိုယာကုန်သတည်း။ပရိသတ်များရှင်တင်ဆက်ပေးခဲ့တဲ့ဗောဓိမင်းသားဤဝိကျွေးဆိုတဲ့အကြောင်းကိုတော့မူလမဟာဗုဒ္ဓဝင်
Ashin Dhamma Tami Biwinda, Zinata Bagadani, Jide Leda Siaro, Mahabodhawe, Mingo Siaro, Ashin Edo Bada, Dhamma Tutaruma, Yeta Tanarigo, Yalemiawi Bitarapsiparashe. Nasi Bigajare, Dhamma Mesi Breda Nale, Diadu Diamia Dugo, Jinja Atong Najawa Sishi.